ဆနေနေ့ရှင်ပြိုင်ကစားတဲ့ထိုင်းလိဒူပွဲစဉ်22ရက်ပွဲစဉ်အဖြစ်စီတူအောင်ရဲ့စမော့ပရာဂန်အစီအသင်းဟာကာဆက်ဆက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အရှင်ကာဆက်ဆက်အသင်းဟာအသာစီဖြစ်ဖိကစားနိုင်ခဲ့ပြီးနဂိုကိုမရှိဖြစ်ပွဲကိုဦးဆောင်နေခဲ့ပါတယ်။ Small Braga SC Etiha, Chipa Go Pian Layashi at Dread, Wagasa Jing Asang Aminima, Situ Uncle Luza Winkasa Sikai. Wagasa Jing Chasa Daminima, Dalkan Bob Bibo Muga Shatra Lai Polongo, Situ Uncle Mimaja Uncle Gabby May, Nalkan Lunet Tita Gabai. ဒီတူအောင်ရဲ့အားပါပြင်းထန်တဲ့ကန်ဆက်ဖြစ်ပေမဲ့နောက်ခံလူနဲ့ထိပ်ပြီးနောက်ခံပေါ်တာထပ်မံရရှိခဲ့ပါတယ်။ပွဲကစားချိန်82မိနစ်မှာလေးစီတူအောင်ရဲ့ပေးပို့မှုကနေအသင်းဖော်ရီအခွင့်ရရှိခဲ့ပေမဲ့ဂိုးတပါဖမ်းယူနိုင်ခဲ့ပါ အချင်းအချင်းပုံမှာတော့ជីတူအောင်ကနောက်ခံလူတအူကိုကြောက်ဖြတ်ပြီးဘိုးခန့်ဒီပေးမှုကနေခြေပါကိုတခုပြန်လည်ရရှိခဲ့ပါတယ်။အသေးအပြည့်ခြေစံပြကစားနေတဲ့ជីတူအောင်ကတော့လက်ရှိမြန်မာနိုင်ငံရေးစဉ်အတွင်းနဲ့ပနာမဘူးစီရင်မှာပြီးရွေးချယ်ခြင်းမခံရကြောင်းနဲ့သိရပါတယ်။ဤရှုအပီရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။